စာချုပ်စာတမ်းရုံးမှာမှတ်ပုံတင်ရုံနဲ့ကုန်မှတ်တံဆိပ်မူပိုင်ခွင့်ဆိုင်ရာအခွင့်အရေးရရှိပြီလို့ထင်နေကြတော့မဲလားဒါဆိုရင်တော့အမှားကြီးမှားသွားပါပြီเนาะမင်္ဂလာပါရှင် Prime IBA Legal Solution မှာကြိုဆိုပါရစေကျမကတော့ရှုံးလဲဝေပါဒီနေ့မှာတော့လုပ်ငန်းရှင်တွေအများစုကကိုယ့်ရဲ့ brand ထုတ်ကုန်တွေနဲ့ပတ်သက်ပြီးတော့တခြားသူတွေကတူပန်ခိုးယူသုံးစွဲတဲ့ရန်ကနေကာဝယ်တဲ့အခါမှာအရင်ဆုံးပြင်းပြတက်ကြတာကစာချုပ်စာတမ်းရုံးမှာမှတ်ပုံတင်မယ်ပြီးလို့ရှိရင်သတင်းစာကြော်ညာထည့်မယ်အဲ့လိုလုပ်ရုံနဲ့ဒီမှတ်တံဆိပ်ကိုကမူပိုင်ခွင့်အခွင့်အရေးအကာအကွယ်အပြည့်အဝရရှိသွားပြီလို့ထင်နေတတ်ကြတယ်အဲ့ဒါကအရန်ကိုလွဲတဲ့ဆုံးဖြတ်ချက်တစ်ခုဖြစ်ပါတယ်အဲ့တော့စာချုပ်စာတမ်းရုံးမှာမှတ်ပုံတင်တာနဲ့မူပိုင်ခွင့်ရုံးမှာမှတ်ပုံတင်တာဒီစနစ်နှစ်ခုရဲ့အလုံးလုံးပုံကိုတော့တည်တည်ချာချာရှင်းလင်းသဘောပေါက်ထားဖို့လိုအပ်ပါတယ်စာချုပ်စာတမ်းရုံးမှာမှတ်ပုံတင်တယ်ဆိုတာကဒီအမှတ်တံဆိပ်ကိုဘယ်ချိန်မှစပြီးတော့အသုံးပြုလဲဆိုတာကိုသက်သေခံအထောက်အထားအနေနဲ့ဆောင်ရွက်ကြတာဖြစ်ပြီးတော့မောဟကျင်ညာချက်စာချုပ်ရဲ့အနောက်ဘက်မှာလည်းစာချုပ်ပါအမှတ်တံဆိပ်ကိုကုန်မှတ်တံဆိပ်မူပိုင်ခွင့်မှတ်ပုံတင်ပေးခြင်းမဟုတ်ကြောင်းကိုလည်းတံဆိပ်တုံးခန့်နဲ့ကျင်ညာထားပြီးသားဖြစ်ပါတယ်။ဒါကိုလည်းလူများစုကတော့သတိမထားမိဘူးလို့ထင်ပါတယ်။ဒါဆိုရင်တစ်ဖက်မှာကုန်မှတ်တံဆိပ်မူပိုင်ခွင့်ဥပဒေရဲ့အလို့လို့ပုံကိုကျမတို့လေ့လာကြည့်ကြအောင်ပါ။ကုန်မှတ်စိတ်မူပိုင်ခွင့်ဥပဒေရဲ့ပုံမှန်63ကကြီးမှာလည်းစာချုပ်စာတမ်းရုံးမှာမှတ်ပုံတင်ထားတဲ့အမှတ်တံဆိပ်တွေရောမှတ်ပုံမတင်ထားတော့လဲဈေးကွက်ထဲမှာအမှန်တကယ်အသုံးပြုနေတဲ့အမှတ်တံဆိပ်ပိုင်ရှင်တွေဟာမှတ်ပုံတင်အမှတ်တံဆိပ်ဆိုင်ရာအခွင့်အရေးကိုရယူလိုတယ်ဆိုလို့ရှိရင်ဥပဒေအရမှတ်ပုံတင်လျှောက်ထားရမယ်လို့ဖော်ပြထားပါတယ်ကုန်မှတ်တံဆိပ်မူပိုင်ခွင့်ဥပဒေက first to file system ဖြစ်တဲ့အတွက်အငြင်းပွားမှုတွေဖြစ်ပေါ်လာတဲ့အခါမှာ file လေးတွေဘယ်သူအစောဆုံးရလဲဆိုတဲ့အချက်ပေါ်မူတည်ပြီးတော့အဆုံးဖြတ်ပေးမှာဖြစ်ပါတယ်။စာချုပ်စာတမ်းရုံးမှာမှတ်ပုံတင်ထားလားမတင်ထားဘူးလားဆိုတဲ့အချက်ကိုတော့အဓိကထားပြီးထည့်သွင်းစဉ်းစားမှာမဟုတ်ပါဘူး။ကုန်မှတ်တံဆိပ်မူပိုင်ခွင့်ဥပဒေရဲ့ပုံမှန်64ခါဝေးမှာလည်းအမှတ်တံဆိပ်နဲ့ဆက်လင်းတဲ့ပြမှုတရရက်ကို EU ပြည်အရသာအရေးယူရမယ်လို့ပြဋ္ဌာန်းထားပြီးဖြစ်ပါတယ်။ဒါကြောင့်မို့လို့အမှတ်တံဆိပ်တွေနဲ့ပတ်သက်ပြီးတော့အပြည့်အဝအကာအကွယ်ပေးနိုင်တာကတော့ကုန်မှတ်တံဆိပ်မူပိုင်ခွင့်ဥပဒေပဲဖြစ်ပါတယ်။နောက်ထပ်အရေးကြီးတဲ့အချက်တစ်ခုကမိမိတို့ရဲ့တန်ဖိုးထားပြီးတော့အချိန်ယူတည်ဆောက်ထားတဲ့အမှတ်တံဆိပ်တွေကိုစာချုပ်စာတမ်းရုံးမှာမှတ်ပုံတင်ပြီးတော့သတင်းစာကြော်ညာရေးထည့်တာကအရန်အနေနဲ့များတဲ့အချက်ဆိုတာကိုလည်းသိထားဖို့လိုအပ်ပါတယ်။အဲ့လိုစာချုပ်စာတမ်းရုံးမှာမှတ်ပုံတင်ပြီးတော့သတင်းစာကြော်ညာရေးထည့်တာကကိုယ့်ရဲ့အမှတ်တံဆိပ်ကိုမူပိုင်ခွင့်ဥပဒေနဲ့အညီအကာအကွယ်မယူထားကြောင်းကိုအများသိအောင်အတိအလင်းကြေညာလိုက်တာနဲ့အတူတူပါပဲတကယ်လို့အဲ့ဒီသတင်းစာကြော်ညာကိုကိုယ့်ရဲ့အမှတ်တံဆိပ်ကိုခိုးယူတူပါသုံးစွဲနေတဲ့သူကဒါမြင်ပြီးတော့မူပိုင်ခွင့်ရုံးရဲ့ first to file system တွေကိုအမှတ်တံဆိပ်ပိုင်ရှင်အဖြစ်ဥဆောင်သွားပြီးမှတ်ပုံတင်ထားလိုက်မယ်ဆိုရင်ကိုကမူလအမှတ်တံဆိပ်ပိုင်ရှင်အဖြစ်ကနေပြီးတော့ခိုးယူသုံးစွဲသူအဖြစ်ပြောင်းလဲသွားမှာဖြစ်ပါတယ်ဒါကအရန်ကိုအန်ဒီရများပြီးတော့ဆုံးရှုံးမှုကြီးမားနိုင်တဲ့ကိစ္စရပ်တစ်ခုဖြစ်ပါတယ်ဒါကြောင့်တင်တမိုးထတည်ဆောက်ထားတဲ့ brand တွေကိုမှန်ကန်တဲ့နည်းလမ်းနဲ့အညီဥပဒေအရအကာအကွယ်ပေးဖို့အတွက် Prime ID ကအမြဲအသင့်ရှိနေပါတယ်. Your creation is our protection.